အားလုံးပဲမင်္ဂလာပါကျွန်တော် Trex beat making tutorial နဲ့ကြိုဆိုပါရစေကျွန်တော်အားလုံးပြောပြထားတဲ့အတိုင်းပဲ trap beat ကိုဘယ်လိုတီးရမလဲဆိုတာကိုကျွန်တော်ဒီနေ့ပြောပြပေးမှာပါเนาะအဲ trap beat making tutorial မှာကျွန်တော်အပိုင်းတွေအများကြီးပိုင်းရမယ်ဗျာမှာကျွန်တော် melody ရှာရှိမယ် bass တီးတာ drum ချတာဒါတွေက production ပိုင်းပထမ loop လေးကနေပြီးတော့ arrangement ပိုင်းထိသွားပါမယ်ပြီးလို့ရှိရင်ဒီပုံလုံးပြီးသွားတဲ့အခါ arrangement ဒီပုံလုံးစီးသွားတဲ့အခါမှာ mixing mastering ထိကျွန်တော်ပြသွားရမယ်ကျွန်တော်အဲမှာအဲ video တွေထဲမှာသိတဲ့ဒါလေးပြပြရမယ် basic တွေလည်းပြပြပေးမယ် tips and tricks လေးလည်းကျွန်တော်လည်းပြပြသွားရမယ်အားလုံးပဲ tissue ပေးကြပါလို့ကျွန်တော်တောင်းဆိုချင်ပါတယ် Hey, pop the trunk, I open up, I sold my soul a good price, out of sight, my whole got time. ကျွန်တော်ဒီနေ့ကတော့ဒီ production ပိုင်းပေါ့နော် drum beat ဘယ်လိုချမလဲ bass ဘယ်လိုတီးမလဲ melody ဘယ်လိုရှာမလဲဘယ်လိုချမလဲဘယ် instrument သုံးမလဲဘယ်လိုအတန်တွေသုံးမလဲဆိုကျွန်တော်ပြပြပေးမှာပေါ့နော် Okay ပထမဆုံးကျွန်တော်တို့တီးခတ်မဲ့ beat လေးကဘယ်လို beat မလဲဆိုရင်ဆက်လောက်နားအောင်ကြည့်အောင်Masterကျွန်တော် fit out automation သုံးပြီးရတယ်ပြန်မဆက်တော့ကျွန်တော်နေချောလိုက်ကျွန်တော်နိုင်အောင်တော့ဝင်လိုက်ဗျာဒီဘက်ကတော့ကျွန်တော် shape ဘက်ကိုတင်ခိုင်းတဲ့သဘောမျိုးပဲ Okay ဒါဆိုရင်ကျွန်တော်ဒီလိုပြီးမြင်ကျွန်တော်တိခတ်ကြရအောင်အဲကျွန်တော်ပထမဆုံး beat ခုတီးရမယ်ဆိုရင် beat ခုကကျွန်တော်တို့ဘယ်လောက်ထဲမှာရင်ပေါ်လာရဗျာဒါဆိုရင်မှာတန်အဲ့လိုမျိုးတွေ melody ရတော့ကျွန်တော်က trap တီးမယ်ပေါ့ trap တီးမယ်ဆိုရင်ကျွန်တော်ကထားလိုက်တာအဲ့တော့ဘယ်ကစချမယ်ဘယ်လိုစတီးမလဲပေါ့နော်တော်တော်များ producer တိုင်းကအဲ့လို melody လေးရတယ်အဲ့ကိုတီးခြင်းတဲ့ idea လေးရှိတယ်အဲ့ဒါကိုဘယ်လိုစမှမသိဘူးဘယ်လိုဆက်ရပဲ melody ကပဲဆက် drum ပဲဆက်ဒါပေမဲ့ melody ကစဖို့အတွက်ကိုလည်း drum ကပဲစပြီးတော့ပို့ကောင်းတယ်ကျွန်တော်ပြောချင်တာဒီလိုမျိုးတန်အဲ့ကောင်လေးကို like တီးချင်တာဒါပေမဲ့စီးကြဝါကြကြတော့ drum နဲ့တီးရခါမှာပို့ကောင်းတယ်အဲ့တော့ကျွန်တော်က drum ကိုပထမဆုံးချမယ် drum ချမယ်ဆိုတော့ကျွန်တော် project file တစ်ပဲခေါ်လိုက်တော့မယ်အဲ့မဲ့ဆိုရင်ကျွန်တော်မှာအစချရကျွန်တော်ချတဲ့တီးချင်တာ trap တီးချင်တာဒါပေမဲ့ဒူချက်ကဒီတယ်မျိုးဖြစ်နေအဲ့တော့မဟုတ်သေးဘူးချက်မယ်ဒူနဲ့ချက်တော့လာဒူချက်ကဒူချက်ဒူချက်အဲ့လိုမျိုးပဲထားပဲအဲ့လိုဆိုရင်ဒူချက်ဒူချက်ဒူချက်do chat ဒီနေရာမှာ1 2 3 4 do chat အဲ့ကျွန်တော်ခုနက beat ပေါက်ကြီးတီးပြလိုက်တာ do ဘယ်လိုပဲ do chat ဆိုတော့အဲ do rex ဆိုတော့ကောင်က kick ဆိုတဲ့ကောင်ပြော chat ဆိုတဲ့ကောင် clap ဆိုတဲ့ကောင်ပြောအဲဒါမှချစ်ဆိုတဲ့အတန်လေးက do chat ဆိုတဲ့ကောင်လေးကအဲချစ်ဆိုတာ hi hi ကိုပြောနားဟောင်ကြီးပဲသူအတန်လေးကချစ်ဆိုတဲ့အတန်လေးထား do ဆိုတဲ့ကိတ်တန်
အကျွန်တော်ကအချမ်းဖြင့်ဒူချက်ဆိုတော့တန်းလာလို့ချကြည့်လိုက်အများနေဒူဆက်ချလိုက်ဟုတ်တယ်ဟုတ်နေဒါပေမဲ့အရင်နှိမ့်နေကျွန်တော်ခုနတီးတဲ့ဟာတီးနေတဲ့ဟာလိုလေးဗျာဒူချက်တကယ်တီးရတာဒီကောင်ကကြတော့ညံ့နေဒီကောင်ကနေနေအဲကျွန်တော်တို့ကလုံးဝဒီကောင်ကြီးက trap တင်မတူအဲတော့ကျွန်တော်ပထမဆုံးတစ်ချက်မှတ်ထားရမှာပါကျွန်တော်စင်းတစ်ခုတီးမယ်ဆိုရင်သူ့တန်ဖိုးမှန်အောင်ရွေးပေးရမယ်ဒီမှာ130ကိုကျွန်တော်တို့က trap beat တစ်ခုရဲ့တန်ဖိုးကအများဆုံး100တော်တော်များများ140ရှိအဲတော့ကျွန်တော်140ရွေးလိုက်ကျွန်တော်ဒီဘီမှာတီးရတာဆိုတော့ဒီမှာက145နဲ့တီးရအဲကျွန်တော်ဒီဘီကိုလေအဲကျွန်တော် drain ရပြီဒါပေမဲ့ drain ကနားထောင်တာမှုမပေါ့ drain ကဒီ trap beat လို့ပြောတာ trap drain နဲ့မတူဘူးtrap အတန်နေမရှိဘူး trap ရဲ့မှုမလာဘူးဘာလို့ဆိုဒီ drain တန်တွေကမှားတယ်အဲကျွန်တော်တို့က trap မှုလာအောင်လို့ကျွန်တော်တို့ကပတ်တယ် drain sample ကိုအသုံးပြုတဲ့အခါမှာ trap drain sample ပဲအသုံးပြုပေးတင်တယ်data pack ထဲမှာ submitted trap sample ကို free drain sample one shot ရဲ့ကျွန်တော်တို့ kick ကို clap ကိုလည်းမှုရနေရလိုက်နော်နား I had closed တန်လေးကျွန်တော်ကြားဟုတ်တယ်နော် drain တန်လေးလဲလိုက်တာနဲ့သူက trap မှုရပါတယ်အဲကျွန်တော်တို့ဒီမှာဒူတက်ပဲရှိသေးတယ်ဒူတက်အဲ့ဒီပဲအမြဲသွားနေမှာကျွန်တော်တို့ကတဘာပြေအောင်လို့ကျွန်တော်တီးချင်တဲ့ပုံစံဒူတက်အဲ့လိုမဟုတ်တော့ဒူတက်ဒူအဲ့တော့ကျွန်တော်ကဒူတက်ဒူမကျွန်တော်ဖွင့်ရအောင်ကိုတီးနေတာကိုလိုက်ပြီးတော့အချမ်းချကြည့်မယ်ဗျာဒီ data club က3မှာချပြီးနောက်ချက်မှာလဲနောက်3မှာထပ်ချမှာပြန်လဲထပ်ဝင်နေပါမယ်ကျွန်တော်ကဒူတက်ဒူအဲ့တော့ဘယ်နေရာမှာကြားလဲဆိုရင်ဟုတ်ဆန်ကိုလိုက်ခောက်ကြည့်မယ်တက်ဒူတက်ဒူဒီအောက်မှာ indicator လေးပြေးနေဒူတက်ဒူဒီကောင်တော့တက်ဒူ okay ဒါဆိုကျွန်တော် try ရပါပြီ okay မနက်ဟောင်းကျွန်တော်ပြဟောနော်လုံးထည့်ကြအဲ့မှာကျွန်တော်တက်ဆိုတာကျွန်တော်ပြီးကြမှာကျွန်တော်ပြပြရမယ်အခုကျတော့ကျွန်တော် try ဝယ်အဲ့တစ်ခါပြပြလိုက်တော့မယ်အဲ့ပြပြလိုက်တော့ဘယ်နှဖြစ်သွားလဲဆိုရင်တက်အဲ့ဆိုတော့ကျွန်တော်ဒီမှာတီးတဲ့ဟာမှာလဲအဲ့ကဘယ်နှဝင်လဲဆိုရင်
차지 차지 이ကောင်လေးကမှန်တဲ့အတိုင်းပဲအေးနေသူ့ချက်ကတုံးလေး၄ချက်ပဲရှိဒီကောင်ကကြတော့အများကြီးပဲအဲ့ဘယ်လိုတီးရဆိုကျွန်တော်ပြပြမယ်နော်ဒီက trap rule high hat rule လို့ခေါ်အဲ့ rule ဘယ်လိုတီးရလဲဆိုရင်ဒီမှာချက်စိတ်တော့၄ချက်ပဲရှိရကျွန်တော် piano မှာတွားရတော့ချက်များထည့်ပေးလိုက် sorry ကျွန်တော်ဖွင့်လိုက်တာအောက်က high အင်းကဲနော်အဲ့ဆိုကျွန်တော် drum ဘယ်လိုချမလဲဘယ်လိုမျိုး trap ဘယ်လိုမျိုး trap တီးမယ်ဆိုရင် trap မူရအောင်တီးမလဲတော့တဘောပေါ်လာပြီထင်တယ်နော်ကြံပြပြပြောရမယ်ဆိုရင်ပထမချက်ကသချင်းပုတ်တီးမယ်ဆိုရင်တန်ဖိုရွေးမယ်ဒုတိယချက်ကသူတချင်းရဲ့ genre like ကို genre ဆို trap ဆိုရင် trap like ကို sample drum sample အသုံးပြုမယ်ပြီးရင်သူ့ရဲ့ signature feature ဖြစ်တဲ့ဥပမာ trap ဆိုရှင် trap မှာဒါတော်များပါတယ်တတဆိုဒီတန်လေးအဲ့တဆိုဟာ trap မှာပါအဲ့လို trap သူ့ရဲ့ဒီ trap beat ရဲ့ signature အတန်လေးတွေကိုဘယ်လိုတိခတ်မလဲဆိုတော့နားလည်မဆိုရှင်ဒီ beat ကိုတိတက်မယ်လို့တော့ beat တစ်ခုရဲ့ drum ချတတ်မယ်လို့ကျွန်တော်ပြောနေပါတယ်ဒီပဲလို့ကျေးဇူးတင်ပါတယ်ဗျာနောက်နေ့မှာကျွန်တော် bass တီးတာရယ် melody တီးတာရယ်နာဒီကောင်းပေါ့ melody လေးကတန်အဲ့ဒါ melody ပေါ့အဲ့အောက်မှာတေချာနားထောင်မယ်ဆိုရှင် bass တန်လေးတစ်လိုင်းပါတယ်အဲ့ bass တန်လေးပါကျွန်တော်ဘယ်လိုတီးရမလဲဆိုတော့ပြောပြရမယ်ဒူအဲ့တန်လေးအဲ့တန်လေးရယ်အဲ့ bass လို့ခေါ်တယ်အဲ့ bass ကိုဘယ်လိုတီးရမလဲ melody ဘယ်လိုတီးရမလဲဆိုတော့ကျွန်တော်ပြောပြရမယ်အားလုံးပဲကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်ဗျာနောက်ပြီးမှထပ်တွေ့ကြမယ်